ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီတော့ကျွန်တော်စိတ်ဝင်စားစရာအကြံအလေးကိုတင်ဆက်ပေးသွားခြင်းပါတယ်အကြံအရာလေးကတော့တင်းတွေရင်းတွေမဟုတ်ဘဲနဲ့မိန်းကလေးတွေရဲ့ဆွဲဆောင်မှုရှိတဲ့အခြားစိတ်ပိုင်းအရာလေးတွေကိုလည်းတင်ဆက်ပေးသွားခြင်းပါတယ်တင်းတွေရင်းတွေတင်မဟုတ်ဘဲနဲ့မိန်းကလေးတွေရဲ့ဆွဲဆောင်မှုရှိတဲ့အခြားစိတ်ပိုင်းတွေအကြောင်းကိုတင်ဆက်မပေးခင်ချိန်မှာအားလုံးရဲ့အသေးချမ်းမာရေးအတွက်အသေးစီပုံယောဂအကြောင်းနဲ့ကာကွယ်ကုသခြင်းကိုလည်းတင်ဆက်ပေးသွားခြင်းပါတယ်အသေးစီပုံယောဂအကြောင်းကိုတင်ဆက်ပြီးမှဆိုလို့ရှိရင်တင်းတွေရင်းတွေမဟုတ်ဘဲနဲ့မိန်းကလေးတွေရဲ့တခြားစိတ်ဝင်စားစရာကောင်းတဲ့အစိတ်ပိုင်းလေးတွေအကြောင်းကိုဆက်တိုက်တင်ဆက်ပေးသွားမှာပဲဖြစ်လို့ကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးထိကြည့်ရှုအားပေးကြဖို့မေတ္တာရပ်ခံချင်ပါတယ်။အသက်စီဘုံယောဂအကြောင်းကိုလေ့လာကြည့်ရအောင်။အသက်စီဘုံခြင်းဆိုတာကတော့အရက်ကြောင့်ဖြစ်စေအရက်မတော့တော့လဲအဝလွန်ခြင်းစီးကျုံရှိနေခြင်းတို့မှအသက်ဤလုံငန်းဆောင်တာများတွေးဖဲကအသက်ဆဲများအတွင်အစီများအထူးသဖြင့် triglyceride များဝင်ရောက်နေရာယူခြင်းဖြင့်အသက်အစီပုံချင်းဖြစ်လာရတာဖြစ်ပါတယ်အသက်အစီပုံချင်းကိုအဓိကခွဲခြားထားတာကတော့နံပါတ်1အရက်ကြောင့်အသက်အစီပုံချင်းနံပါတ်2အရက်ကြောင့်မဟုတ်တော့အသက်အစီပုံချင်းတို့ဖြစ်ကြပါတယ်အများစုမှာခန္ဓာကိုယ်ဝါတဲ့သူများမှာအဖြစ်များတတ်ပါတယ်ပုံမှန် BMI 30ရာခိုင်နှုန်းကျော်သည့်သူများတွင်85ရာခိုင်နှုန်းလောက်အသက်အစီပုံနိုင်ခြင်းများပါတယ်အရက်အဝလိုနည်းသူများတွင်90ကနေ95ရာခိုင်နှုန်းအထိအသက်အစီဖုံးတတ်ပါတယ်။ယောက်ျားနဲ့မိန်းမအသက်အစီဖုံးနိုင်ခြေကတော့အတူတူပဲဖြစ်ပါတယ်။အချို့အစိတ်အစီများစွာစားသုံးသူများနဲ့ကိုယ်နဲ့လှုပ်ရှားအကစားမပြုလုပ်သူများမှာပို၍အဖြစ်များတတ်ပါတယ်။ထိုသူများသည်စီးကျို့ယောဂါဖြစ်လာရန်အလားအလာအလွန်များပါတယ်။စီးကျို့ယောဂါတွဲလဲရှိနေပြီးသားလဲဖြစ်နေနိုင်ပါတယ်။ဒိစစ်ကြီးပါကကိုလက်စထရောများများနေနိုင်ပါတယ်။အထူးသဖြင့် triglyceride များများနေတတ်ပါလေထိုသူများအတွက်နောက်ဆက်တွဲနှလုံးရောဂါများဖြစ်နိုင်ခြင်းအလွန်များတတ်ပါလေအသက်အစီဖုံးသည့်အဆင့်တွင်ယောဂါလက္ခဏာထွေးထွေးထူးထူးမပြတတ်ပါဘူးတခါတရံညာဘက်နာရုပ်အောက်အသက်ရှိသည့်နေရာတွင်နာခြင်းတင်းခြင်းတို့ခံစားရနိုင်ပါတယ်အကြောင်းအမျိုးမျိုးကြောင့်သာ1 byte ကို ultra sound ရိုက်ကြည့်မှသာအသက်အစီဖုံးနေကြောင်းသိရှိရမှာဖြစ်ပါတယ်ကုသမှုအနေဖြင့်ကတော့နံပါတ်1အရက်တောင်းတသူများကတော့အရက်ဖြတ်ပါတရားရခိုင်နှုန်းပုံမှန်အသေးကိုပြန်လည်ရောက်ရှိနိုင်ပါတယ်။နံပါတ်2အရက်မတော့သုံးသူများအတွက်ခန္ဓာကိုယ်အလေးချိန် BMI အောက်ရောက်အောင်ဖြစ်ဖြစ်ချင်းဝိတ်လျှော့ပါ။တစ်နေ့မိနစ်30ခန့်လမ်းလျှောက်ပါ။ကိုယ်နဲ့လှုပ်ရှားအားကစားတစ်ခုခုပြုလုပ်ပေးပါ။အချို့အစိတ်အစီလွန်ကျူးစွာစားသုံးမှုလျှော့ပေးပါ။ဆရာဝန်နဲ့ပြသပြီးစီးကျုံနှလုံးရောဂါတွဲလည်ရှိမရှိသွေးတွင်းကိုလက်စထရောများညှိနှိုင်းခြင်းရှိမရှိစစ်ဆေး၍လိုအပ်ပါကကုသမှုခံယူရမှာဖြစ်ပါတယ်။အသက်စီပုံချင်းအဆင့်တွင်စိုးရင်စရာမရှိပေမဲ့ထိုအဆင့်မှလုံကအသေးရောင်လာပါကအသေးချောက်အသေးကင်စာအဆင့်ထိဆက်ရွက်ဖြစ်သွားနိုင်ပါတယ်။အရက်ဆက်ရွက်တောက်သုံးသူများတွင်အသေးရောင်၍အသက်သေးဆုံးနိုင်သည့်ကြီးလည်းအန္တရာယ်ရှိပါတယ်။ယေရှုတင်ပါတယ်။ဆက်လက်ပြီးမှမိန်းကလေးတွေတင်တွေရင်းတွေတင်မဟုတ်ဘဲနဲ့အခြားဆွဲဆောင်မှုရှိတဲ့အစိတ်ပိုင်းလေးတွေအကြောင်းကိုတင်ဆက်ပေးသွားခြင်းပါတယ်။မိန်းကလေးတယောက်ဆွဲဆောင်မှုရှိမရှိဆိုတာကိုတချို့ကအဲ့ဒီမိန်းကလေးရဲ့တင်သားတွေရင်သားတွေဖွံ့ဖြိုးမှုရှိမရှိဆိုတဲ့အချက်နဲ့လိုက်ပြီးတိုင်းတာကြပါလေ။မှန်တဲ့သလောက်တော့မှန်ပါတယ်။ဒါပေမဲ့အဲ့ဒီအစိတ်ပိုင်းတွေကမိန်းကလေးတယောက်ရဲ့တကယ်တမ်းဆွဲဆောင်မှုရှိတဲ့အစိတ်ပိုင်းတွေတော့မဟုတ်သေးပါဘူး။တချို့အလုံးအပေါက်ကြီးကြီးနဲ့မိန်းကလေးတွေရုပ်တရက်ကြည့်ရင်လှတယ်လို့ထင်ရပေမဲ့ဒေချာကြည့်လိုက်ရင်မလှတော့ပါဘူး။တချို့ကြတော့ရုပ်တရက်ဆိုမလှဘူးထင်ရပေမဲ့ဒစိမ့်စိမ့်ကြည့်လေလေပို့ပြီးလှလာလေလေအကြည့်ခံတာမျိုးရှိပါတယ်တကယ်လို့ထုံကြည့်ရင်မိန်းကလေးတယောက်ပိုလှအောင်ပံ့ပိုးပေးထားတဲ့အစိတ်ပိုင်းလေးတွေအများကြီးရှိပါတယ်ဒါတွေကတော့နံပါတ်1လက်မောင်းမိန်းကလေးတယောက်ရဲ့အလှတွေထဲမှာလက်မောင်းလေးတွေလည်းအပါဝင်ဖြစ်ပါတယ်တွဲတွဲလေးဒါမှမဟုတ်ခပ်ပြစ်ပြစ်လက်မောင်းလေးတွေပိုင်ဆိုင်ထားတဲ့မိန်းကလေးတွေဟာလက်ပြက်အင်ဂျီလေးတွေဝက်လိုက်တဲ့အခါပို့ပြီးတော့ဆွဲဆောင်မှုရှိသွားတတ်ပါတယ်နံပါတ်2တက်တက်လေးတွေအထူးတလဲပြောနေစရာမလိုတဲ့အချက်ဖြစ်ပါတယ်။တတလေးတွေပေါ်နေအောင်ကြီးတက်တဲ့ကောင်မလေးတယောက်ဟာမနှရင်တောင်ချစ်ဖို့ကောင်းတဲ့မိန်းကလေးအမျိုးသားထဲမှာပါနေတတ်ပါတယ်။န
နံပါတ်၃ပချိုင်နောက်တစ်ချက်ကတော့ပချိုင်လေးတွေဖြစ်ပါတယ်သပင်းရှိရှိမြမဆန်းဆန်းရင်ဖုံးလေးဝက်ပြီးပြုံးလိုက်တိုင်းပချိုင်လေးတွေပေါ်လာတတ်တဲ့ကောင်မလေးတယောက်ဟာယောက်ျားလေးတွေရဲ့စိတ်ကူးထဲကမင်းသမီးလေးတစ်ပါးပဲဖြစ်ပါတယ်နံပါတ်၄ညလုံးဝိုင်းဝိုင်းလေးတွေရှိစာဆိုတွေတတ်မှတ်ထားကြတဲ့အလှပုံစံတွေထဲကဝိုင်းဆက်ဆက်မျက်လုံးလေးတွေလည်းအပါဝင်ဖြစ်ပါတယ်မျက်လုံးဟာစိတ်ရထွက်ပေါက်ဆိုသလိုစိတ်ထဲကခံစားချက်မှန်သမျှဟာမျက်လုံးမှာပေါ်နေတတ်ပါတယ်ဝိုင်းဆက်ပြီးရှင်းလင်းနေတဲ့မျက်လုံးတစ်စုံအောက်မှာတခါတလေကျွန်တော်တို့ကြာရှုံးမှုပါတယ်နံပါတ်၅အနက်ရောင်သပင်းရှိရှိလေးတွေသပင်းဒီဇိုင်းတွေဘလို့ပြောင်းလာတာသပင်းတွေကိုဘလို့ကာလာတွေပဲဆိုဆိုနှက်မှောက်ပြီးပြိုအိနေတဲ့သပင်းရှိလေးတွေကိုပိုပြီးနှစ်သက်သက်တယ်ဆိုတာဝန်ခံတတ်ကြပါတယ်မြန်မာလူမျိုးဖြစ်နေတာကြောင့်လဲအဲ့ဒီလိုနှက်မှောက်ရှိကြတဲ့ဆံရွယ်လေးတွေကိုကျွန်တော်တို့မြင်လို့တတ်ကြပါသေးတယ်နောက်ပြီးမိန်းကလေးတွေထဲမှာနှက်မှောက်တဲ့ဆံရွယ်ရှိကြီးတွေနဲ့မိန်းကလေးတယောက်ကပိုပြီးထင်ပေါ်နေတယ်ဆိုတာညံ့မရတဲ့အချက်လည်းဖြစ်ပါတယ်နံပါတ်6ခါတိမ်တိမ်လေးတွေမြန်မာဝတ်စုံဝင်လိုက်တိုင်းခါလေးတိမ်တိမ်ဖြစ်နေတဲ့ကောင်မလေးတွေကိုလှ ਈ မလှ ਈ အပါတာကျွန်တော်တို့စက္ကန့်တတော်လေးကြာအောင်ငင်းမောကြည့်တတ်ကြပါတယ်မိန်းကလေးတယောက်ရဲ့ဆွဲဆောင်မှုရှိလို့နဲ့အလှပပုံစံတွေကြားမှာသေးသွယ်တဲ့ခါလေးတစ်စုံနဲ့အပါဝင်ဖြစ်ပါတယ်နံပါတ်9ခြေချောင်းလက်ချောင်းလေးတွေမိန်းကလေးတတော်များများရဲ့လက်ချောင်းလေးခြေချောင်းလေးတွေကတွဲတွဲလက်လက်နဲ့လှလှလေးတွေများတတ်ကြပါတယ်တွဲလျာပြီးတန့်ရှင်းနေတဲ့ခြေချောင်းလက်ချောင်းလေးတွေဟာသူတို့ရဲ့အလှကိုနောက် level တစ်ဆင့်ရောက်စေတဲ့အချက်တစ်ခုထဲမှာပါဝင်နေပါတယ်နံပါတ်10နှကားဖူဖူလှလှပပလေးတွေနှကားနဲ့ပတ်သက်ပြီးအလှပဆံရသတ်မှတ်ချက်တွေကတော့အများကြီးမဟုတ်အနည်းနဲ့အများတော့ဝိဝါဒကွဲပြားနိုင်ကြပါတယ်တချို့တွေကနှကားပပနဲ့မိန်းကလေးတွေကိုအလှဆုံးလို့ထင်တတ်ကြပါတယ်တချို့ကြတော့လေနှကားဖူဖူခတ်ထော်ထော်နဲ့မိန်းကလေးတွေကပို့ပြီးချစ်ဖို့ကောင်းတယ်လို့သတ်မှတ်ကြပါတယ်နှကားလေးစူပြီးပါကိုအလိုမကျဖြစ်နေမှမသိတဲ့ပုံလေးကအရန်ချစ်ဖို့ကောင်းတယ်လို့လည်းဆိုတတ်ကြပြန်ပါတယ်အလှပနဲ့ပတ်သက်လို့မြင်တဲ့လောက်ကတော့ဒီလောက်ပဲဖြစ်ပါတယ်။ထပ်ပြီးဖြည့်စွက်ခြင်းနဲ့ဖြည့်စွက်လို့ရပါသေးတယ်။ဒါပေမဲ့တခုတိထားဖို့ကတော့အပေါ်ကအချက်တွေအားလုံးဒါမှမဟုတ်တချို့တဝက်နဲ့ပြည့်စုံတဲ့မိန်းကလေးတယောက်ဟာအထက်တန်းကျောင်းတက္ကသိုလ်ကျောင်းသားဘဝကယောက်ျားလေးတို့ရင်ထဲမှာတော်တော်ကြာကြာနေရာယူခဲ့ဘူးလေဆိုတာကတော့ဈေးနေပေါက်ပြောလို့ရမယ်လို့ထင်ပါတယ်။ဒါကြောင့်မိန်းကလေးတွေရဲ့အလှပုံစံတွေကြားထဲမှာတင်တွေရင်တွေကလွယ်ပြီးလက်မောင်းတက်လေးတွေပတ်ချိုင်လေးညလုံးဝိုင်းဝိုင်းလေးတွေအနက်ရောင်စံကေတာရှိရှိလေးတွေခါတိမ်တိမ်ခက်လာလေးခြေချောင်းလက်ချောင်းလေးတွေနဲ့နှကမ်းပူပူလေးတွေဟာအင်မတန်မှဆွဲဆောင်မှုရှိတဲ့အလှထက်မှပါဝင်ကြပါတယ်အလှပနဲ့ပတ်သက်လို့ကတော့တယောက်နဲ့တယောက်အ ਨੇ နဲ့အများဝိဝါဒတော့ကွဲပြားနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့နှကမ်းပုံစံမှာတောင်တချို့တွေကနှကမ်းပပနဲ့မိန်းကလေးတွေကိုအလှဆုံးလို့ထင်ဆက်ကြပြီးမြဲတချို့ကြားများတော့လည်းနှကမ်းပူပူထွထွန်နဲ့မိန်းကလေးတွေကပိုပြီးချစ်ဖို့ကောင်းတယ်လို့သတ်မှတ်ကြပါတယ်နှကားလေးစူပြီးဘာကိုအလိုမကျဖြစ်နေမှမသိတဲ့ပုံလေးကအရာချစ်ဖို့ကောင်းတယ်လို့လည်းဆိုတတ်ကြပါလေ။တေချာတာတကူကတော့အထက်ပါအချက်တွေနဲ့ပြည့်စုံတဲ့မိန်းကလေးတွေဟာဆိုလို့ရှိရင်ယောက်ျားလေးတို့ရင်ထဲမှာတတော်တကြာနေရာယူခဲ့ဖူးတယ်ဆိုတာတော့စိတ်နေပေါ့ပြောလို့ရမယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။